မင်္ဂလာပါရှင်။တလင်ကတည်တင်းဌာနရဲ့တပတ်အတွင်းပြည်내တိုင်းလိုက်ထင်ရှားသိသာစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကတော့သတင်းပါ။ဒီနေ့တင်ဆက်ပေးမယ့်ချင်းပြည်နယ်ကတပတ်တာလှလှရှက်ရှားသတင်းတွေကတော့အိန္ဒိယမြန်မာနယ်စပ်မြို့ဖြစ်တဲ့မိုရင်းမြို့မှာအရေးပေါ်အခြေအနေကြေညာထားပါတယ်။မြို့တွင်တိုက်ပွဲတွေတည်ထိုးဆင်ဆင်ဖို့ကမ်ပလာစီဒီယာပြင်ဆင်နေပါတယ်။ထန်တလန်မြို့ကိုဇက်ဗိုက်တာ20နဲ့စစ်ကောင်စီကဘုံကျဲတိုက်ခဲ့ပါတယ်။စကိုင်းဘက်ကစစ်ကောင်စီစစ်ကြောင်းတွေချင်းပြည်နယ်ထဲဝင်မလာအောင် CNDF ဟန်တာနေပါတယ်။အာနာတိတ်နဲ့ခွဲကျော်ကာလာအတွင်းချင်းလူမျိုး930နီးပါးတေဆုံးခဲ့ပါတယ်။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ချင်းလူမျိုးစစ်ဘေးရှောင်တွေခုံလုံနေကြတဲ့အိန္ဒိယနိုင်ငံမိုရင်းမြို့မှာအော်တိုဘာလ10ရက်ကရေးပေါ်အခြေအနေအမိန့်144ကြေညာထားတယ်လို့ချင်းစစ်ဘေးရှောင်တွေစီကသိရပါတယ်။မိုရင်းမြို့မှာဖြစ်ပွားခဲ့တဲ့လူမျိုးရဲ့ပြဿနာတွေကြောင့်ဈေးမီးလောင်ခဲရပြီးအပြက်အစီးတွေကိုရှင်းလင်းဖို့နဲ့ဆိုင်ကန်းတွေပြန်လည်တည်ဆောက်နိုင်ဖို့အခုလိုအရေးပေါ်အခြေအနေကြေညာလိုက်တာလို့မိုရင်းမြို့မှာနေထိုင်နေသူတွေကဆိုပါတယ်။မိုရင်းမြို့မှာချင်းလူမျိုးစစ်ဘေးရှောင်ထောင်ချီရှိနေပြီးအခုလိုအရေးပေါ်အခြေအနေကြေညာတာဟာယာယီဆိုပေမဲ့ရက်အတိအကျကိုတော့မသိရသေးပါဘူးရှင်။မြို့တွင်တိုက်ပွဲတွေထိထိုးဆစ်ဆင်ဖို့ကမ်ပလာစီဒီယာပြင်ဆင်နေပါတယ်။ဒီသတင်းပြေဆောင်ကိုရမင်းပြောပြပေးပါမယ်ရှင်။ချင်းကဝဲရေးတပ်ဖွဲ့တွေကနေရအတော်များများကိုထိန်းချုပ်ထားတဲ့ချင်းပြည်နယ်ကံပလက်မြို့နယ်မှာမြို့သိမ်းတိုက်ပွဲတွေအထိထိုးစစ်ဆင်သွားဖို့ကံပလက် CDF ကကြိုးပမ်းနေပါတယ်။ကံပလက်မြို့ထဲမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုချင်းကဝဲရေးတပ်ဖွဲ့တွေကမကြာခဏတွားရောက်တိုက်ခိုက်နေသလိုပြီးခဲ့တဲ့စက်တင်ဘာလနောက်ဆုံးပတ်ထဲမှာလည်းစခန်းသိမ်းလို့ရတဲ့အခြေအနေအထိရှိခဲ့ပေမယ့်လက်နက်ခဲယံလိုအပ်ချက်ကြောင့်ပြန်ဆုတ်ခွာခဲ့ကြရပါတယ်။ပြီးခဲ့တဲ့တိုက်ပွဲမှာဆိုရင်ကျွန်တော်တို့ဒီပြီးခဲ့တဲ့အပတ်တုံးပါပေါ့နော်ဒီမြို့သွင်းတိုက်ပွဲမှာဆိုရင်လည်းကျွန်တော်တို့စစ်ကောင်စီကိုဒီအထိုင်စခန်းကိုလို့ကျွန်တော်တို့တိမ့်ထိုင်တဲ့အခြေအနေမျိုးမှာကိုဖက်ကဒီလက်နက်အင်အားမမျှတာချင်းကြောင့်ကိုဖက်ကလည်းဒီတိမ့်ထုနီးမှာပြန်ပြီးမှရှုပ်ပေးရတဲ့အခြေအနေမျိုးတွေဖြစ်တဲ့အားကြောင့်ဒီကျွန်တော်တို့ 4D တော့ 60 တော့เนาะဒီ RPG တော့ကိုကျွန်တော်တို့ဝိုင်နိုင်လို့ရှိရင်ကျွန်တော်တို့ CDF pamphlet ဟာအများကြီးတိုက်ပွဲမှာဆိုရင်တော့အောင်မြင်မှုတွေရမှာဖြစ်တယ်ကံပက်လက်မြို့ထွေအုပ်ယုံနဲ့ပညာရေးမှုယုံတွေမှာတက်ဆွဲထားတဲ့စက်ကောင်စီတက်တွေကိုတွားရောက်တိုက်ခိုက်ခဲ့တဲ့စစ်စင်ရေးတွေမှာအောင်မြင်မှုရရှိခံဒီမှာပြန်လဲဆုတ်ခွာခဲ့ရတာကြောင့်အ धिक လိုအပ်နေတဲ့လက်နက်ခရမ်းတွေဖြည့်ဆည်းနိုင်ဖို့ကမ်ပလက် CDF ကကြိုးပမ်းနေတာပါကမ်ပလက် CDF ကစက်သိန်း 9,000 တက်မှတ်ထားတဲ့ဗီတိုရီယာသူရဲကောင်စုပေါင်းအသစ်လောင်းကမ်ပိန်းကိုပြုလုပ်ထားပြီးပြည်တွင်းပြည်ပကပြည်သူတွေပါဝင်အားဖြည့်ပေးကြဖို့ကမ်ပလက် CDF ကမြစ်တာရက်ခံထားပါတယ်ပြီးရင်ကျွန်တော်တို့ကမ်ပိန်းမှာတာဂက်ပြည်မြင်လို့ရှိရင်ကျွန်တော်တို့သိုးစစ်ပြန်မှဆင်နိုင်ဖို့တွေလဲကျွန်တော်တို့အများကြီးပြန်မှဆင်နိုင်ဖို့တွေလဲကျွန်တော်တို့အများကြီးပြင်ဆင်ထားတာဖြစ်တယ်ကျွန်တော်တို့ဒီ CDF ကမ်ပလက်မှာဆိုရင်ကျွန်တော်တို့တိုက်ရိုက်ခိုက်ရိုက်ပိုင်းမှာရေးပေါ်ဒီကိုလည်းကျွန်တော်တို့အများကြီးအားကြခဲ့တယ်ဆိုတော့ကျွန်တော်တို့ဒီကမ်ပိန်းပြီးရင်ကျွန်တော်တို့လက်နယ်ချီလက်နယ်ငယ်တွေဝယ်ယူပြီးထိုင်တဲ့နောက်ပိုင်းမှာဆိုရင်ကျွန်တော်တို့ဒီစခန်းတိမ့်တိုက်ပွဲလေးပြန်မှဆင်နွှဲချင်တယ်ကျွန်တော်တို့မြို့ကိုကျွန်တော်တို့ပြန်မှတိမ့်ပိုင်းထိုင်ဖို့တွေ့ကျွန်တော်တို့မြို့ကိုကျွန်တော်တို့ကိုမြို့မှာကိုလွတ်လပ်စွာနဲ့ပြန်မှနေထိုင်နိုင်ဖို့တွေ့ကိုကျွန်တော်တို့အတူတကွစ조사ကြဖို့တွေ့မိဘပြည်သူများနဲ့ဆက်လက်ပြီးဝိုင်းရံပေးကြဖို့ကိုတောင်းဆိုချင်တယ်။ကံပက်လက်မြို့နယ်မှာချင်းကာကွယ်ရေးတပ်ဖွဲ့တွေကနေရ90ရာခိုင်နှုန်းနီးပါးကိုထိန်းချုပ်ထားပြီးပြည်သူအုပ်ချုပ်ရေးစနစ်တွေဖော်ဆောင်နေပါတယ်။စစ်ကောင်စီတပ်တွေအနေနဲ့သာတက်ဆွဲထားနိုင်တဲ့မြို့ပေါ်နေရာတွေကိုကာကွယ်ရေးတပ်တွေကသိမ်းပိုက်နိုင်ခဲ့ရင်မြို့နယ်တစ်ခုလုံးကိုချင်းကာကွယ်ရေးတပ်ကအလုံးစုံထိန်းချုပ်သွားနိုင်လိမ့်မယ်လို့ဆိုပါတယ်ရှင်။ချင်းပြည်နယ်ထန်တလန်မြို့ကိုစစ်ကောင်စီကအော်တိုဘာ10ရက်နေ့လယ်ပိုင်းမှာဂျက်ဖိုက်တာ20နဲ့ဘုံကျဲတိုက်ခဲ့တယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့တွေစီကသိရပါဗျ။စစ်ကောင်စီဂျက်ဖိုက်တာတွေဟာနေ့လယ်ပိုင်း12နာရီနဲ့တနာရီကျော်ချိန်တွေမှာဘုံရွက်ကျိန်လာရောက်ကျဲချခဲ့တာလို့ထန်တလန်စီဒီယာတပ်ဖွဲ့ဝင်တူကပြောပါဗျ။ဘုံကျဲသွားတဲ့နေရာဟာစာတင်ကျောင်းနဲ့ဆေးရုံတွေဖြစ်ပြီးထိခိုက်ဒဏ်ရာရတာတွေတော့မရှိဘူးလို့သိရပါဗျ။အနာသိမ်းပြီးနောက်ပိုင်းထန်တလန်မြို့ကိုစစ်ကောင်စီကလေကြောင်းကနေမကြာခဏတိုက်နေပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့မီရှိုဖျက်ဆီးမှုတွေကြောင့်မြို့ပြကြီးတစ်ခုလိုဖျက်သွားခဲ့တာနှစ်ချင်ကြာနေပြီလဲဖြစ်ပါရဲ့ရှင်။စကိုင်းဘက်ကစစ်ကြောင်းတွေချင်းပြည်နယ်ထဲဝင်မလာနိုင်အောင် CNDF ကဟန်တာနေပါတယ်။ဒီသတင်းပြေဆုံးကိုကောင်းချီအောင်ပြောပြပေးပါမယ်ရှင်။
สกายในเรื่องมีประกาศในสกังสีแต่ในวันยามมาลานัยอ่ะดีกาหลังจากนี้กูฮันดาไปสู่ด่าดีพิลลูนี่เลยชิมยูตากากุยแต่พวกซีแอนดีเอฟดาวน์ชิดูดีกาเปียวอะไรถ้าจังซีแอนดีเอฟแต่พวกวันนี้ฮะมหาไม่ได้ดีในบัวมีแต่วันวันนี้จัดเลยก็เลยพลังฮักฮักดีกาลามาดีกูกากุยในบุปผาเส้นนี้จ้าวอะไรแต่มาเด็กฮะสกายเนี่ยชิมปีเนี่ยไม่พิจารณาเนี่ยจะพิจารณาดีเพื่อการนี้สิคุยเรื่องมาเนี่ยเราจะรู้กากุยผู้รู้เลยแล้วเราจะรู้เรื่องมีส่วนรู้เ
ချင်းပြည်နယ်ကိုတက်မလာနိုင်ဖို့အဓိကလမ်းကြောင်းတစ်ခုထဲမှာပါတဲ့အတွက်ဒီဟာဒီကမ်ပိန်းကတော်ရေးကြီးပါတယ်အဲ့ဒါအတွက်ကြောင့်ကျွန်တော်တို့အာပါဝင်ပေးကြပါအောင်လို့အာပြည်သူတွေမှာပါရင်ကျွန်တော်တို့ကဘာမှလုပ်လို့မရတဲ့အနေအထားမှာဖြစ်တဲ့အတွက်ဆက်လက်ပြီးတော့ပါဝင်ပေးဆက်လက်လူတန်းပေးကြဖို့ဆက်လက်ထောက်ပံ့ပေးကြဖို့ကျွန်တော်ဒီကနေ့မြစ်တာရဲ့ခံချင်ပါတယ်လို့ချင်းမီနယ်မြောက်ပိုင်းဖလိုင်းမြို့နယ်အခြေစိုက်တဲ့ချင်းမျိုးသားကာကွယ်ရေးတပ် CNDF ကလိုအပ်တဲ့လက်နက်ခဲယမ်းတွေဖြည့်ဆည်းနိုင်ဖို့ချင်းတို့ရဲ့ဒူမီမောင်းရံတဲ့အပီးကမ်ပိန်းကိုပြုလုပ်ထားပါတယ်။လက်ရှိမှာကမ်ပိန်းအတွက်ထောက်ပံ့ပေးသူတွေအားနည်းနေသေးလို့ပြည်သူတွေပုံမှန်ပူးပေါင်းပါဝင်ကူညီပေးကြဖို့ CNDF ကတောင်းဆိုထားပါတယ်။ဒီကရီမန်ချက်ကတော့အာဒီပေါ့လက်နက်ခရမ်းဖြည့်ဖို့ရယ်နောက်ပြီးတော့ဒီစကိုင်းဘက်မှာရှိတဲ့အာမဟာမိတ်တက်တွေပေါ့ပြောမစုံ PDF တို့ပါကဖပါဖရုံးနဲ့တူတူဆက်လက်ပြီးတော့လက်တွဲပြီးတော့ဒီတဖြည်းဖြည်းချင်းရှေ့တိုးပြီးတော့အာတိုက်သွားမှာပေါ့ဒီကျွန်တော်တို့နေနမိတ်အတောပြည်နယ်အတွင်းမှာပုံပန်းနဲ့ဒီဘက်ရှေ့တဖြည်းဖြည်းနဲ့တိုးပြီးတော့တိုးပြီးတော့အာဒီထပ်ဒီတော်လန်တော့ဘူးအစီအစဉ်တော့အာကျွန်တော်ရှိပါတယ် CND ကပါဝင်ချင်းကာကွယ်တက်တရဲ့အခုခံကာကွယ်မှုတွေကြောင့်စက်ကောင်စီဟာချင်းပြည်မြောက်ပိုင်းကဟာခါစစ်ပြူဝါစီရိခါတွေမပို့နိုင်တာဟာနှစ်ချီကြာနေပြီဖြစ်ပါတယ်အခုနှစ်အစပိုင်းမှာလည်းကလေးဘက်ကနေလာတဲ့စက်ကောင်စီတက်ရင်တန်းအားလုံးကိုချင်းကာကွယ်တက်တွေကဖျက်ဆီးနိုင်ခဲ့ကြပါတယ်ခင်ဗျာစစ်တပ်အာဏာသိမ်းခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလတရက်ကနေအခုနှစ်အောက်တိုဘာလတရက်ထိချင်းလူမျိုး928ဦးအသက်ဆုံးရှုံးခဲ့ရတယ်လို့ချင်းရဲရအဖွဲ့ချုပ်ကအခုလအော်တိုဘားလာဆယ်ရမှာထုတ်ပြန်ခဲ့ပါတယ်။တေဆုံးသူစီရင်တယ်မှာချင်းပြည်နယ်နဲ့ချင်းပြည်နယ်ပြည်ပကချင်းလူမျိုးတွေအပါအဝင်အသက်မပြည့်သေးတဲ့ကလေး24ဦးခရိယန်ဘာသာရေးဓမ္မအမှုတော်ဆောင်5ဦးနဲ့ခရိယန်တင်ဒါ3ဦးပါဝင်တယ်လို့သတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကြောင့်အရက်သားချင်းပြည်သူစုစုပေါင်း218ဦးတေဆုံးခဲ့ရပြီး313ဦးကတော့စစ်ကောင်စီကိုခုခံရင်ကြာဆုံးခဲ့ရတဲ့ချင်းရဲဘော်တွေဖြစ်တယ်လို့သိရပါတယ်ရှင်။တလင်ကသတင်းဌာနရဲ့တပတ်အတွင်းပြည်နယ်တိုင်းလိုက်ထင်ရှားသိထားစရာသတင်းတွေကိုတင်ဆက်ပေးသွားကြတာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်တွေအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါသည်ရှင်။